36 Dewa Dudado 36 Yano Dimin Damando di Idono di Redono di Humu Yano Ilagana Judodi Koshin Magamu Vijay Snowshin Magamu Vijay Sejin Magamu Vijay Hududi Koshin Magamu Vijay Baja Snowshin Magamu Vijay Baja Sejin Magamu Vijay Baja Kokana Yesi Didi Dima Naunai Hana Jinda Maganga Laya Yesi Jayo Yapido Maye Nai Siai Yano Todu Maye Dodi Adidi Lamaundo Nai Yamami A Yagoi Dunia Iyadi Aminai Ladamido Jinwo Soyon Apanai Ladamido Jinwo Soyon Damanado Night Ludo Jinwo Soyon Damanado Night Ludo Jinwo Soyon Amio Night Jidodu Apoa Uji Ule Sabi Dego Ayodi Mabu Mimia Di Iyaja A Dambi Domurahu Yosogoi Yano Todu Yamamendi Among Yajadindi Lubi Night Hinja Jibodo Batama Dimin Damango Maninge Badalahu Badama Dimin Damane Sali Nimia E Sisi Yosoi Sim Ajuno Maninge Rahu Puyajadi Janjo E Yano Todugo Yamamindi Ido Mimia E Monoja Dindi Lubinai Aya Jingedo Kaingo Kagondo Tanwigo Ataniado Tono Yi Valanido Ona Nation Nido Ayenondo Vajudo Sanjudo Combionido Ugang Don Lodo Ayi Donley Major Doshin Yobiando Koye Shido Badita Nima Ade Abin $10 $40 $10 Shido Meo Sisi Apo Sisi Money get Badalahu Miriam Ningerai Who Toyajadi Janjoi Jano Todugo Yamamindi Igomei Among your Jadini Dijadima di Sebali Ade Ian di Sebali Nadile Ogin the Rossi Ogin the Bogo Malonai Madi Yakuka Ko Sin Lagon No Sin Lagon Station Lagon Kamulo Buranhu Ido the Sejandi Masike Badalahu Mei Atenodi Kamuro Bujima Masan Saunangeva Milio Kebadi Hu Hoyao Jadi Yamyo E Yano Todugo Yamamindi Ido Koi Among Yao Jadi Milio Dojang Kosin Lagao Snupsin Lagao Station Lagao Kamuro Mabuge Among Yao Jadi Argentini Milio Gay Virginia Argentina Macho Bija Bonada Tomagamu Ben Amidi Yudi Maho Ben Abadi Yudi Maho Ben Yagodi Yudi Maho Ben Amad Namadi Yudi Maho Ben Zikin Montejan Wandodi Yudi Maho Ben Simudajin Dodi Yudi Maho Nadodi Yudi Maho Zamanado Yudi Maho Syria Ben Dindi Tomagamu Yuge Tomagamu Yajugo Mindy Kanzaya Ladahu Soi Yano de Yama Mindy Batama Dimintama Salini Mimian Sibio Sibile Maya Dindi Yudi do night Jabido Dudia Dimintamango Maninge Badalahu Dudia Dimintamani Salini Mimian Yan Sicilian E Rosolian Yen Maninge Bahu Jadi Janjo E Yano do Yama Mindy Ido Median E Maya Dindi Lido night Navian Laser Adosin Dindo Yanido Yinswa Majama Mado Jimmy Jing night Rinjan Bay Lay Ayado Ludaba to be my Tanando Ayado Ludabado Tima Bozan Ado Luna Mina Godalagon Luna Yaja Godalagon Nima Ninge Badalahu Median E Atino Ninge Ihu Soya Jadi Josui Nano
ထိုသူကိုယမမင်းသည်ဤသို့မေး၏အမောင်ယောက်ျားတိကျလိမ္မာသည်ဖြစ်ပါလျက်အသက်ရွယ်ကြီးရင်သည်ဖြစ်ပါလျက်ငါသည်လည်းငါခြင်းသဘောရှိ၏ငါခြင်းသဘောကိုမလွန်နိုင်ယခုအခါငါသည်ကိုယ်ဖြင့်၎င်းနှုတ်ဖြင့်၎င်းစိတ်ဖြင့်၎င်းကောင်းမှုကိုပြုအံ့ဟုဤသို့သောစိတ်ကြံသည်မဖြစ်ခဲ့ပါသလားဟုမေး၏အရှင်အကျွန်ုပ်သည်ကကောင်းမှုပြုခြင်းကမစွမ်းဆောင်နိုင်ခဲ့ပါမေးလျော့ခဲ့ပါသည်ဟုထိုယောက်ျားသည်ရံပြော၏ယံဟိုထိုသူကိုယမမင်းသည်ဤသို့ဆို၏အမောင်ယောက်ျားတင်းသည်မေးလျော့သောကြောင့်ကိုယ်ဖြင့်၎င်းနှုတ်ဖြင့်၎င်းစိတ်ဖြင့်၎င်းကောင်းမှုကိုမပြုခဲ့လေအမောင်ယောက်ျားအချင်းအချင်းအရာအပြင်လင်းသည်မေးလျော့ခဲ့၏ထိုအချင်းအရာအပြင်လင်းကိုမချွတ်မိကြခုံလက်တံထိုမကောင်းမှုကိုသင်အမိသည်ပြုသည်မဟုတ်သင်အဖသည်ပြုသည်မဟုတ်သင်ညီအကိုသည်ပြုသည်မဟုတ်သင်အမညမသည်ပြုသည်မဟုတ်သင်အစေခင်မောပြကြောင်းဝန်သူတို့သည်ပြုသည်မဟုတ်သင်ဆေမျိုးသားချင်းတို့သည်ပြုသည်မဟုတ်နတ်တို့ပြုသည်မဟုတ်လက်မနာပြမနာတို့ပြုသည်မဟုတ်သင်သည်အပြင်တင်းသည်ပင်ထိုမကောင်းမှုကိုပြုခဲ့၏ထိုမကောင်းမှု၏အကျိုးကိုယင်းသည်ပင်ခံစားရလက်တန်းဟုဆို၏နှင့်ယံတို့ထိုသူကိုယမမင်းသည်လူတိယတိမင်းဓမ္မနှင့်စလင်း၍မေးမြန်းပြောဆိုကြည့်လျင်မေးမြန်းစစ်ဆေးပြောဆိုကြည့်လျင်အမောင်ယောက်ျားတင်းသည်လူပြည်၌ထင်ရှားဖြစ်သောတတိယတိမင်းဓမ္မကိုမမြင်ခဲ့ပါသလားဟုတတိယတိမင်းဓမ္မကိုမေးမြန်းပြန်၏စစ်ဆေးပြန်၏ပြောဆိုပြန်၏အရှင်အကျွန်ုပ်မမြင်ခဲ့ပါဟုဒီယောက်ျားသည်ပြန်ပြော၏ယံတို့ထိုသူကိုယမမင်းသည်ဤသို့မေးပြန်၏အမောင်ယောက်ျားတင်းသည်လူပြည်တို့၌တည်၍တရက်ရှိသည်လောလဲဖြစ်သောသေ၍နှစ်ရက်ရှိသည်ထောလဲဖြစ်သောသေ၍သုံးရက်ရှိသည်သောလည်းဖြစ်သောဘူဘူရောက်နေသောရုပ်ပြည့်ဆင်းပြည့်မျိုးမဲနေသောဒီကဲ့သို့ဆက်စုပ်ပွဲအပုပ်ကြီးရရှိနေသောမိမသူတေကောင်ကိုဖြစ်စေယောက်ျားသူတေကောင်ကိုဖြစ်စေသင်မမြင်ခဲ့ပါသလားဟုမေး၏အရှင်ကျွန်ုပ်မြင်ခဲ့ပါ၏ဟုထိုယောက်ျားသည်ပြန်ပြော၏ယံတို့ထိုယောက်ျားကိုယမမင်းသည်ဤသို့မေးမြန်းပြန်၏အမောင်ယောက်ျားတိကျလိမ္မာသည်ဖြစ်ပါလျက်အသက်အရွယ်ကြီးရင်သည်ဖြစ်ပါလျက်ငါသည်လည်းသိခြင်းသဘောရှိ၏သိခြင်းသဘောကိုမလွန်နိုင်ယခုကငါသည်ကိုယ်ဖြင့်၎င်းနှုတ်ဖြင့်၎င်းစိတ်ဖြင့်၎င်းကောင်းမှုကိုပြုအံ့ဟုဤသို့သောစိတ်ကြံသည်မဖြစ်ခဲ့ပါသလားဟုမေးပြန်၏အရှင်ကျွန်ုပ်သည်ကကောင်းမှုကိုပြုခြင်းကမစွမ်းဆောင်နိုင်ခဲ့ပါမေးလျော့ခဲ့ပါသည်ဟုထိုယောက်ျားသည်ဉာဏ်ပြော၏ဉာဏ်တို့ထိုယောက်ျားကိုယမမင်းသည်ဤသို့ဆိုပြန်၏အမောင်ယောက်ျားတင်းသည်မေးလျော့သောကြောင့်ကိုယ်ဖြင့်၎င်းနှုတ်ဖြင့်၎င်းစိတ်ဖြင့်၎င်းကောင်းမှုကိုမပြုခဲ့သည်အမောင်ယောက်ျားအချင်းအချင်းရာအပြင်တင်းသည်မေးလျော့ခဲ့၏ထိုအချင်းအရာအပြင်တင်းကိုမချွတ်ပြုကြခုံလက်တံထိုမကောင်းမှုကိုသင်အမိသည်ပြုသည်မဟုတ်သင်အဖသည်ပြုသည်မဟုတ်သင်ညီအကိုသည်ပြုသည်မဟုတ်သင်အမညမသည်ပြုသည်မဟုတ်သင်အစေခင်မွန်စစ်ကြောင်းဝန်တို့သည်ပြုသည်မဟုတ်သင်စီမျိုးသားချင်းတို့သည်ပြုသည်မဟုတ်နတ်တို့ပြုသည်မဟုတ်နတ်မနာပြမနာတို့ပြုသည်မဟုတ်ဒီစေအားဖြင့်သင်သည်ပင်ထိုမကောင်းမှုကိုပြုခဲ့၏ထိုမကောင်းမှုရဲ့ကျိုးကိုယင်းသည်ပင်ခံစားရလက်တန်းဟုဆို၏သုံးယံတို့ထိုသူကိုယမမင်းသည်တတိယတိမင်းဓမ္မနှင့်ဆက်လင်း၍မင်းများရှိစေပြောဆိုပြီးသောစိတ်နေ၏ယံတို့တယောက်ျားကိုငရဲတိမ်တို့သည်ငါမျိုးသောလွန်ပွဲခြင်းဤသောတမ္မကရဏကိုယူကုန်၏လောလောပုသောတန်ဆို့ကိုလက်၌ရိုက်နေကုန်၏လောလောပုသောတန်ဆို့ကိုနှစ်ခုမြောက်သောလက်၌ရိုက်နေကုန်၏လောလောပုသောတန်ဆို့ကိုဒီ၌ရိုက်နေကုန်၏လောလောပုသောတန်ဆို့ကိုနှစ်ခုမြောက်သောခြေ၌ရိုက်နေကုန်၏လောလောပုသောတန်ဆို့ကိုရင်လဲ၌ရိုက်သွန်းကုန်၏ယောက်ျားသည်ထိုတန်ဆို့ငါးချက်ရိုက်သွန်းသောနေရာတို့၌ရင်တန်ကုန်သောရန်တန်ကုန်သောရင်သာရှားကုန်သောဆင်းရဲဝေဒနာတို့ကိုခံစားရ၏အကျဉ်းမြလောက်
ထိုမကောင်းမှုကံမကုန်သည်ထိုမြလောက်မတည်သေးသည်ညာတို့ထိုသူကိုမရေတိန်တို့သည်ဆံငင်ကုန်၍သာမာကြီးတို့ဖြင့်ခုတ်ပြကုန်၏ထိုသူသည်ထိုတို့သာမာကြီးဖြင့်ခုတ်ပြခံရသောနေရာ၌ရင့်တန်ကုန်သောရန်တန်ကုန်သောရင်သာဆာရှားကုန်သောဆင်းရဲဝေဒနာတို့ကိုခံစားရ၏အပြင်မြလောက်ထိုမကောင်းမှုကံသည်မကုန်သည်ထိုမြလောက်မတည်သေးသည်ညာတို့ထိုသူကိုငရဲတိန်တို့သည်ရောက်တို့မိုးမျောဘက်ကိုင်းကြ၍ဘဲကိုတို့ဖြင့်ခုတ်ရကုန်၏ညာတို့ထိုသူကိုငရဲတိန်တို့သည်ယထာ၌ဓာတ်ရှင်ရဲရဲမီသောအလင်းတပြောင်ပြောင်လောင်သောမိတောက်မိလျံနှင့်တကွသောမြေအပြင်၌အခောက်ကောက်အပြန်ပြန်မောင်းနှင်ကုန်၏ညာတို့ထိုသူကိုငရဲတိန်တို့သည်ရဲရဲမီသောအလင်းတပြောင်ပြောင်လောင်သောမိတောက်မိလျံနှင့်တကွသောမိတောင်ကြီးတို့လည်းတက်စီဆင်းစေကုန်၏ညာတို့ထိုသူကိုငရဲတိန်တို့သည်ရောက်တို့မိုးမျောဘဲကိုင်းကြ၍ရဲရဲမီသောအလျံတပြောင်ပြောင်လောင်သောမိတောင်မိလျံနှင့်တကွလောလောပူသောတန်အိုးကြီး၌ရစ်ချကုန်၏ထိုသူသည်ထိုတန်အိုးကြီး၌အမြုပ်ထလျက်ရက်သည်ဖြစ်၍အထက်သို့လည်းဒေချိန်ပေါ်၏အောက်သို့လည်းဒေချိန်မြုပ်၏ဖီလာလည်းဒေချိန်မျော၏ထိုသူသည်ထိုတန်အိုးကြီး၌ပြင်းထန်ကုန်သောဉာဏ်တန်ကုန်သောရင်သာဆာရှားကုန်သောဆင်းရဲဝေဒနာတို့ကိုခံစားရ၏အပြင်မြလောက်ထိုမကောင်းမှုကံမကုန်သည်ထိုမြလောက်မတည်သေးသည်ညာတို့ထိုသူကိုငရဲတိန်တို့သည်အဝီစီငရဲကြီး၌ပြစ်ချကြကုန်၏ညာတို့ထိုအဝီစီငရဲကြီးဒီကအထောင်လေးခုရှိ၏လက်ကားလေးပေါက်ရှိ၏ညီညာတော်အဖို့အားဖြင့်ဝေဖန်ပိုင်းကြအ၏လန်တိုင်းတို့ဖြင့်ကာယံအ၏နံပြဖြင့်မိုးထားအ၏သေဝီစီငရဲ၏ညီရင်သည်နံမြေရင်ဖြစ်၏အလျံတပြောင်ပြောင်တောက်လောင်နေ၏အလျံနှင့်ပြင်ဆက်နေ၏သဝင်ခြင်းယူဇနာတရားတိုင်တိုင်းညံ့နှံ့၍အမြဲတည်နေ၏ဟုမိန်တော်မူ၏သတ္ထတုတ်ခွန်ယမဗံစတုတ်30ခွန်ယံတို့ရှင်း၌ဖြစ်ဘူးသည်လားယမမင်းအားဤသို့သောအကြံသည်ဖြစ်ပေါ်ဘူး၏အရှင်တို့လောက၌ရှင်သူတို့သည်ယုံညံသောအမှုတို့ကိုယူကုန်၏ထိုသူတို့ကိုဤသို့သဘောရှိသောအထူးအပြားပြားသောကာမကရဏတို့ကိုပြုအပ်ကုန်၏ငါသည်လူအဖြစ်ကိုရများအံလောက၌လူတော်သူကိုခံတော်မူတတ်သောအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောမြတ်စွာဘုရားသည်လည်းဘွန်တော်မူများအံငါသည်လည်းထိုမြတ်စွာဘုရားကိုသိကရများအံထိုမြတ်စွာဘုရားသည်ငါအားတရားဟောများအံငါသည်ထိုမြတ်စွာဘုရားဤတရားကိုလည်းသိများအံဤသို့ဖြစ်သောကောင်းလင်စွာတကားဟုဖြစ်ပေါ်ဘူး၏ဉာဏ်တို့ထိုယမမင်းအကျံဖြစ်ခြင်းကိုရာသောသမဏဗျမနာဤရောဆိုတံကိုကြားရ၍ဤသို့ငါဟောသည်မဟုတ်ဉာဏ်တို့အကျင့်ချင်းရာကိုသိလေအားဖြင့်ငါကိုယ်တိုင်သိ၏ငါကိုယ်တိုင်မြင်၏ငါကိုယ်တိုင်ထင်မြင်ရှားရှားသိ၏ထိုချင်းရာကိုငါကိုယ်တိုင်သိမြင်သည်အတိုင်းပင်ဟော၏ဟုမိန်တော်မူ၏အကျင့်တတ္တဝါတို့သည်သင်္မေတ္တမံတို့ဆိုသောတိုက်တွန်းအပ်ပါကုန်လျက်မိလျော့ကုန်၏ဘုဒ္ဓတော်တို့သည်ယုံညံတော်ငရဲဘဝတို့ခတ်ရောက်ရကုန်သည်ဖြစ်၍ပြင်းပြင်းစွာသောမြင့်မြင့်ပါလုံးဆိုရင်သူစေရကုန်၏ဒီလောက၌ကိလေသာညစ်ကုန်ပြီးသောအကျင့်သူတော်ကောင်းတို့သည်ကသင်္မေတ္တမံတို့မြို့သောတိုက်တွန်းအပ်ကုန်သည်ဖြစ်၍အရိယဓမ္မ၌သခါတယံမြမမေမလျော့ကြကုန်ထိုသူတော်ကောင်းတို့သည်မတိတန်နေမှုဒီမှုကိုဖြစ်စေတတ်သောဥပါဒံတရား၌ဒီကိုရှိမြင်ပြီးလျင်ဥပါဒံတို့ဖြင့်မဇလံမူ၍မတိတန်နေမှုဒီမှုကုန်ရာနိဗ္ဗာန်၌ပြည့်လွတ်ကုန်၏မမေမလျော့ကုန်သောသံဃာချင်းရှိကြကုန်သောမျက်မှောက်ဘဝ၌ပင်ဒီလေသာအပူနေဒီကုန်သောအလုံးစုံသောယံမေတို့ကိုလွန်မြောက်ကုန်သောထိုသူတော်ကောင်းတို့သည်အလုံးစုံသောဒုက္ခကိုလွန်မြောက်ကြလေကုန်၏ဓမ္မတို့သတုမဟာရာဇတို့38ဉာဏ်တို့လာသံဘက္ခလာဒုက္ခဤရှိရညောင်နေနိုင်နာမင်းကြီးလေးယောက်တို့၏
အလုတ်ကျွေးတို့သည်ဤလောကကိုလှည့်လည်စုံစမ်းကုန်၏လူပြည်တို့၌များစွာကုန်သောလူတို့သည်အမိ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုသိညပါကုန်၏လောအဖ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောဓမ္မနာ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုလူကျင့်ကြပါကုန်၏လောယမနာတို့၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောအမျိုးထဲ၌ကြီးတော်သူအဖိုးအဖွားဦးကြီးဦးလေးစသည်တို့ကိုရိုသေစွာကျင့်ကြပါကုန်၏လောဥပုပ်သတင်းကိုကျင့်သုံးကြပါကုန်၏လောအကျိုးအပို့နှင့်တကားဥပုပ်သတင်းကိုကျင့်သုံးကြပါကုန်၏လောကောင်းမှုတို့ကိုပြုကြပါကုန်၏လောဟုလက်လည်းဆုံးရန်ကုန်၏ဇန်တို့လဒုပ္ပခါ၏14ရက်မြောက်လကွယ်နေ့၌နမင်းကြီးလေးယောက်တို့၏ဓာတို့သည်ဤလောကကိုလက်လည်းဆုံးရန်ကုန်၏လူပြည်တို့၌များစွာကုန်သောလူတို့သည်အမိ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောအဖ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောဓမ္မနာ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောယမနာတို့၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောအမျိုးထဲ၌ကြီးတော်သူအဖိုးအဖွားဦးကြီးဦးလေးစသည်တို့ကိုရိုသေစွာကျင့်ကြပါကုန်၏လောဥပုပ်သတင်းကိုကျင့်သုံးကြပါကုန်၏လောအကျိုးအပိုးနှင့်တကားဥပုပ်သတင်းကိုကျင့်သုံးကြပါကုန်၏လောကောင်းမှုကိုပြုကြပါကုန်၏လောဟုလက်လည်းစုံစမ်းကုန်၏ဇန်တော်လာဆန်း15ရက်မြောက်ဥပုပ်နေ့၌နမင်းကြီးလေးယောက်တို့သည်ကိုယ်တိုင်ပင်လျင်ဤလောကကိုလက်လည်းစုံစမ်းကုန်၏လူပြည်တို့၌မြတ်စွာဘုရားလူတို့သည်အမိ၌ကောင်းစွာပြုသင့်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောအဖ၌ကောင်းစွာပြုသင့်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောဓမ္မနာ၌ကောင်းစွာပြုသင့်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောယမနာတို့၌ကောင်းစွာပြုသင့်သောကျင့်ဝတ်ကိုပြုကျင့်ကြပါကုန်၏လောအမျိုးထဲ၌ကြည်သောအဖိုးအဖွားဦးကြီးဦးလေးစသည်တို့ကိုရိုသေစွာကျင့်ကြပါကုန်၏လောဥပုပ်သတင်းကိုကျင့်သုံးကြပါကုန်၏လောအကျိုးအပိုးနှင့်တကားဥပုပ်သတင်းကိုကျင့်သုံးကြပါကုန်၏လောကောင်းမှုကိုပြုကြပါကုန်၏လောဟုလက်လည်းစုံစမ်းကုန်၏ဇန်တို့လူပြည်တို့ဝယ်အမိ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်သောအဖ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်သောတမနာ၌ကောင်းစွာပြုကျင့်သောကျင့်ဝတ်ကိုပြုကျင့်ကုန်သောယမနာတို့၌ကောင်းစွာပြုကျင့်သောကျင့်ဝတ်ကိုပြုကျင့်ကုန်သောအမျိုးထဲ၌ကြီးတော်သူအဖိုးအဖွားဦးကြီးဦးလေးစသည်တို့ကိုရိုသေစွာကျင့်ကုန်သောအကျိုးအပိုးနှင့်တကားဥပုပ်သတင်းကိုကျင့်သုံးကုန်သောကောင်းမှုပြုလုပ်သောလူတို့သည်အကယ်၍မြတ်ပါကုန်များအံ့နံတို့နမင်းကြီးလေးယောက်တို့သည်ထိုအကြောင်းကိုလူဓမ္မနတ်တပင်၌ခဏီအမျိုးစီဝေထိုင်နေကုန်သောသာဝရိန္ဒနတ်တို့အားရောကြကုန်၏ရှင်သမင်းတို့လူပြည်၌အငဲ့ငယ်သောလူတို့သည်သာလျှင်အမိ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်၏အဖ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်၏ဓမ္မနာ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်၏ယမနာတို့၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်၏အမျိုးထဲ၌ကြီးသောသူအဖိုးအဖွားဦးကြီးဦးလေးစသည်တို့ကိုရိုသေစွာကျင့်ကုန်၏ဥပုပ်သတင်းကိုကျင့်သုံးကုန်၏အကျိုးအပိုးနှင့်တကားဥပုပ်သတင်းကိုကျင့်သုံးကုန်၏ကောင်းမှုကိုပြုလုပ်ကုန်၏ဟုရောကြကုန်၏ဇန်တို့ထိုအခါ၌အချင်းတို့နတ်ပြည်တို့သည်ဟုတ်ရုပ်ကုန်လိမ့်တကားအပယ်လေးဘုံတို့သည်စီကားဂုံလိမ့်တကားဟုသာဝရိန္ဒနတ်တို့သည်နှလုံးမသာဖြစ်ကြကုန်၏ဇန်တို့လူပြည်တို့ဝယ်အမိ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်သောအဖ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်သောသမဏ၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်သောသမဏတို့၌ကောင်းစွာပြုတင်သောကျင့်ဝတ်ကိုပြုကျင့်ကုန်သောအမျိုးထဲ၌ကြီးတော်သူအဖိုးအဖွားဦးကြီးဦးလေးစသည်တို့ကိုရိုသေစွာကျင့်ကုန်သောဥပုပ်သတင်းကိုကျင့်သုံးကုန်သော
အကျိုးအပေါ်နှင့်တကွဥပုသ္တတင်းကိုကျင့်သုံးကုန်သောကောင်းမှုကိုပြုလုပ်ကုန်သောလူတို့သည်အကယ်၍ညာကုန်ညာအံယံတို့နတ်မင်းကြီးလေးယောက်တို့သည်ထိုအကြောင်းကိုလူဓမ္မနတ်တပင်၌အမြင်ညွတ်စည်းဝေးထိုင်နေကုန်သောသာဝရိန္ဒနတ်တို့အားရောကြကုန်၏အရှင်နာမင်းတို့လူကြီး၌များစွာသောလူတို့သည်အမိ၌ကောင်းစားပြုသင်သောကျင့်ဝတ်ကိုပြုကျင့်ကုန်၏အဖ၌ကောင်းစားပြုသင်သောကျင့်ဝတ်ကိုပြုကျင့်ကုန်၏ဓမ္မနာ၌ကောင်းစားပြုသင်သောကျင့်ဝတ်ကိုပြုကျင့်ကုန်၏ယမနာတို့၌ကောင်းစားပြုသင်သောကျင့်ဝတ်ကိုပြုကျင့်ကုန်၏အမျိုးတည်း၌ကြီးတော်သူအဖိုးအဖွာဦးကြီးဦးလေးစသည်တို့ကိုလူတည်စွာကျင့်ကုန်၏ဥပုသ္တတင်းကိုကျင့်သုံးကုန်၏အကျိုးအပေါ်နှင့်တကွဥပုသ္တတင်းကိုကျင့်သုံးကုန်၏ကောင်းမှုကိုပြုလုပ်ကြကုန်၏ဟုရောကြကုန်၏ဉာဏ်တို့ကားချင်းတို့နတ်ပြည်တို့သည်စီကားကြကုန်လိမ့်မည်တကားအပယ်လေးဘုံတို့သည်ဆုတ်ယုတ်ကုန်လိမ့်တကားဟုသာဝရိန္ဒနတ်တို့သည်ဝမ်းမြောက်ကြကုန်၏ဉာဏ်တို့ရှိခါကနတ်တို့၏အရှင်မကြားမြင်သည်သာဝရိန္ဒနတ်တို့ကိုသိစေလိုသည်ဖြစ်၍ထိုချိန်၌ဤဂါထာကိုရွတ်ဆိုလေ၏အပြင်သူသည်ငါနှင့်တူတူဖြစ်ရ၏ထိုသူသည်လဇံဘက္ခလလုဘက္ခ၏14ရက်မြောက်15ရက်မြောက်နေ့တို့၌၎င်းလဇံဘက္ခလလုဘက္ခ၏10ရက်မြောက်နေ့တို့၌၎င်းအလွတ်ရက်ရှိနေ့တို့၌၎င်းအင်္ဂါ7ပါးနှင့်ပြည့်စုံသောဥပုပ်ကိုကျင့်သုံးဆောက်တည်ရ၏ဟုရွတ်ဆို၏ဉာဏ်တို့နတ်တို့၏ရှင်တရားမင်းသည်ထိုဂါထာကိုမကောင်းသောအဖြစ်ပြီးဆိုအပ်၏ကောင်းသောအဖြစ်ပြီးဆိုအပ်သည်မဟုတ်ပေမှားသောအဖြစ်ရွတ်ဆိုအပ်၏မှန်သောအဖြစ်ရွတ်ဆိုအပ်သည်မဟုတ်ပေထိုတို့ဖြစ်ခြင်းသည်အဘယ်ကြောင့်နည်းဉာဏ်တို့နတ်တို့၏အရှင်တရားမင်းသည်ယာကဒေါသမောဟမကင်းသေးသောကြောင့်ပေသည်ဉာဏ်တို့အကျဉ်းရန်သည်အတော်ကုန်ပြီးသူလက်အကျင့်ကိုကျင့်သုံးပြီးသူလက်ကိစ္စကိုပြုပြီးသူခန္ဓာဝင်ကိုသာပြီးသူမိမိအကျိုးအရတ္တဘုဒ္ဓရောက်ပြီးသူဘဝတန်ရောစဉ်ကုန်ပြီးသူကောင်းစားပြီးလွတ်မြောက်ပြီးသူဉာဏ်နာဖြစ်ဉာဏ်တို့ထွေရန်အားသာဤဂါထာကိုရွတ်ဆိုခြင်းမှာတင့်လျော်၏အချင်းသူသည်ငါနှင့်တူတူဖြစ်ရ၏ထိုသူသည်လဇံဘက္ခလသုဘက္ခ၏14ရက်မြောက်15ရက်မြောက်နေ့တို့၌၎င်းလဇံဘက္ခလသုဘက္ခ၏10ရက်မြောက်နေ့တို့၌၎င်းအလွတ်ရက်ရှိနေ့တို့၌၎င်းအင်္ဂါ7ပါးနှင့်ပြည့်စုံသောဥပုပ်ကိုကျင့်သုံးဆောက်တည်ရ၏ဟုရွတ်ဆိုခြင်းကနှင့်လျော်၏ထိုတို့တင်လျော်ခြင်းသည်အဘယ်ကြောင့်နည်းဉာဏ်တို့ထိုရန်သည်ယာကဒေါသမောဟကင်းပြီးသောကြောင့်သည်ဉာဏ်တို့ရှိခါကနတ်တို့၏အရှင်တရားမင်းသည်သာဝရိန္ဒနတ်တို့ကိုသိစေလိုသည်ဖြစ်၍ထိုအချိန်၌ဒီဂါထာကိုရွတ်ဆိုလေ၏အကျဉ်သူသည်ငါနှင့်တူတူဖြစ်ရ၏ထိုသူသည်လဇံဘက္ခလသုဘက္ခ၏14ရက်မြောက်15ရက်မြောက်နေ့တို့၌၎င်းလဇံဘက္ခလသုဘက္ခ၏10ရက်မြောက်နေ့တို့၌၎င်းအလွတ်ရက်ရှိနေ့တို့၌၎င်းအင်္ဂါ7ပါးနှင့်ပြည့်စုံသောဥပုပ်ကိုကျင့်သုံးဆောက်တည်ရ၏ဟုရွတ်ဆို၏ဉာဏ်တို့နတ်တို့၏အရှင်မကြားမင်းသည်ထိုဂါထာကိုမကောင်းသောအဖြစ်ပြီးဆိုအပ်၏ကောင်းသောအဖြစ်ပြီးဆိုအပ်သည်မဟုတ်ပေမှားသောအဖြစ်ရွတ်ဆိုအပ်၏မှန်သောအဖြစ်ရွတ်ဆိုအပ်သည်မဟုတ်ပေထိုတို့ဖြစ်ခြင်းသည်အဘယ်ကြောင့်နည်းဉာဏ်တို့နတ်တို့ရှင်တရားမင်းသည်ကပဋိသန္ဓေနေခြင်းပိုးခြင်းသိခြင်းသိရင်ခြင်းကိုကြွေးခြင်းဆင်းရဲခြင်းနှလုံးမသားခြင်းရင်းစွာမင်းပန်းခြင်းတို့မှမလွတ်ကင်းသေးသောကြောင့်ဆင်းရဲမှမလွတ်ဟုငါဆို၏ဉာဏ်တို့ခါခြင်းရန်သည်အတော်ကုန်ပြီးသူမဲ့အကျင့်ကိုကျင့်သုံးပြီးသူမဲ့ကိစ္စကိုပြုပြီးသူခန္ဓာဝင်ကိုချပြီးသူမိမိအကျိုးခရတ္တဖို့တို့ရောက်ပြီးသူဘဝတန်ရောစဉ်ကုန်ပြီးသူကောင်းစားပြီးလွတ်မြောက်ပြီးသူဉာဏ်နာဖြစ်ဉာဏ်တို့ထိုရန်အာသာဤဂါထာကိုရွတ်ဆိုခြင်းကလင့်လျော်၏အကျဉ်သူသည်ငါနှင့်တူတူဖြစ်ရ၏
ထိုသူသည်လာဇံဘက်ကလာစုဘက်ကဤ14ရက်မြောက်15ရက်မြောက်နေတို့၌၎င်းလာဇံဘက်ကလာစုဘက်ကဤ10ရက်မြောက်နေတို့၌၎င်းအလွတ်ရက်ရှင်နေတို့၌၎င်းအင်္ဂါ7ပါးနှင့်ပြည့်စုံသောဥပုပ်ကိုကျင့်သုံးဆောက်တည်ရ၏ဟုရဆိုခြင်းကလင်းလျော်၏ထိုသို့တွင်လျော်ခြင်းသည်အဘယ်ကြောင့်နည်းယံတို့အကျဉ်အကြောင်းကြောင့်ဆိုရန်ဒီပဋိသန္ဓေနေခြင်းအိုခြင်းသေးခြင်းဆိုရင်ခြင်းငိုကြွခြင်းဆင်းရဲခြင်းနှလုံးမသာခြင်းရင့်စွာပင်ပန်းခြင်းမှကင်းလွတ်ပြီးသောကြောင့်ဆင်းရဲမှလွတ်၏ဟုငါဆို၏ဟုမိန့်တော်မူ၏အထမတို့ကိုဒုက္ခမာလတို့39နန္ဒငါတိနုညံသိမ့်ပွေ၏အလံနုညံသိမ့်ပွေ၏ရှင်းဖြင့်နုညံသိမ့်ပွေ၏ငါခမည်းတော်၏နန်းတော်၌ရေကန်တို့ကိုယူစီမံအပ်ကုန်၏ယံတို့တခုသောရေကန်၌ဇာနေတခုသောရေကန်၌ပဒုနာကြတခုသောရေကန်၌လုံနေကြကိုငါအတွက်သာလျှင်စိုက်ပျိုးအပ်၏ယံတို့ငါသည်အလွန်နုညံသိမ့်ပွေသောကာတိတိုင်းတဲ့မဟုတ်သောသံဃာကိုမတုံးဆောင်ယံတို့ငါ၏ဥယျခေါင်းပေါင်းသည်ကာတိတိုင်းမှရှိ၏အင်းကြီးသည်ကာတိတိုင်းမှရှိ၏မဆိုးသည်ကာတိတိုင်းမှရှိ၏အဘောဇုံသည်ကာတိတိုင်းမှရှိ၏ယံတို့အေးအပူမြက်မြူဒီငင်းတို့သည်ထိုငါကိုမတိထိပါစေလင်းဟုညင်ညင်ပါလုံးငါအားဖြီးယူကိုဆောင်းတတ်၏ယံတို့ဆောင်းရသည်သံဉာဏ်ပြတ်တတ်ဆောင်ဒီရာသည်သံဉာဏ်ပြတ်တတ်ဆောင်မိုးရာသည်သံဉာဏ်ပြတ်တတ်ဆောင်အပြင်ထိုငါအားပြတ်တသုံးဆောင်တို့သည်ရှိကုန်၏ယံတို့ထိုငါသည်မိုးရာသည်သံဉာဏ်ပြတ်တတ်၌မိုးလီလာတို့ပါလုံးမိမကြီးတတ်တဲ့ဒီမုတ်အကုံတော်ဒုရိယာတို့ဖြင့်သံပဲမွေလျော်လျက်ယသမအောက်တို့မရှင်းမူ၍နေ၏ယံတို့သူတစ်ပါးတို့အိမ်၌ကျွံအမှုလို့ယောက်ျားအားဘောင်းရင်းလျင်နှစ်ခုမြောက်သောသကွဲသမင်းကိုပြည့်တတ်ခဲ့သို့နန္ဒိဤသူသာလင်ငါခမည်းတော်ဤနန်းတော်၌ကျွံအမှုလို့ယောက်ျားအားဗလီဆံဖြင့်ကျဲအပ်သောသာပြန်သမင်းကိုပြည့်အပ်၏နန္ဒိဤသို့သဘောရှိသောငကိုနှင့်၎င်းဒီလိုသဘောရှိသောခြင်းဖြင့်ဉာဏ်သိမ့်မှုခြင်းနှင့်၎င်းပြည့်စုံသောထိုငါအားအကြအမြင်နဲ့သောပုထုဇဉ်သည်မိမိကိုယ်တိုင်ကဟိုခြင်းသဘောရှိသူဟိုခြင်းသဘောကိုမလွန်ဆန်နိုင်သူဖြစ်ပါလေရဲ့ဟိုမင်းသောသူတစ်ပါးကိုမြင်သောမိမိကိုယ်ကိုဂတိမရဘဲသာလျှင်မိငွေဤကျက်လို့ဤဆက်စုပ်ပြီးဤငါသည်လည်းဟိုခြင်းသဘောရှိသူဖြစ်၏ဟိုခြင်းတရားကိုမလွန်ဆန်နိုင်သူဖြစ်၏ငါသည်ဟိုခြင်းသဘောရှိသူဟိုခြင်းသဘောကိုမလွန်ဆန်နိုင်သူဖြစ်လျက်သာလျှင်ဟိုမင်းတော်သူတစ်ပါးကိုမြင်၍မိငွေညာအံကျက်လို့ညာအံဆက်စုပ်ညာအံသို့တို့ဖြစ်ခြင်းသည်ငါအားမတင်လျော်ရာဟုအကြံဖြစ်၏ဉာဏ်တို့ဤသို့ဉာဏ်သိမြင်သောသူငါအားအယယ်နုပြခြင်းကြောင့်အယယ်နုပြခြင်းကိုဆွဲ၍ဖြစ်သောမန္တခြင်းသည်အချင်းခတိရောက်ရင်း၏အကြအမြင်နဲ့သောပုထုဇဉ်သည်မိမိကိုယ်တိုင်ကနာခြင်းသဘောရှိသူနာခြင်းသဘောကိုမလွန်ဆန်နိုင်သူဖြစ်ပါလေရဲ့နာသောလူတစ်ပါးကိုမြင်သောမိမိကိုယ်ကိုတတိမရဘဲသာလျှင်မိငွေဤကျက်လို့ဤဆက်စုပ်ပြီးငါသည်လည်းနာခြင်းသဘောရှိသူနာခြင်းသဘောကိုမလွန်ဆန်နိုင်သူဖြစ်၏ငါသည်နာခြင်းသဘောရှိသူနာခြင်းသဘောကိုမလွန်ဆန်နိုင်သူဖြစ်လျက်သာလျှင်နာသောသူတစ်ပါးကိုမြင်၍မိငွေညာအံကျက်လို့ညာအံဆက်စုပ်ညာအံဘုဒ္ဓဖြစ်ခြင်းသည်ငါအားမတင်လျော်ရာဟုအကြံဖြစ်၏ဉာဏ်တို့ဤသို့ဉာဏ်ရှင်းခြင်းသောထိုငါအားယောဂကင်းခြင်းကြောင့်ယောဂကင်းခြင်းကိုဆွဲ၍ဖြစ်သောမန္တခြင်းသည်အချင်းကတိန်ရောက်ရင်း၏အကြအမြင်နဲ့သောပုထုဇဉ်သည်မိမိကိုယ်တိုင်ကဒီခြင်းသဘောရှိသူဒီခြင်းသဘောကိုမလွန်ဆန်နိုင်သူဖြစ်ပါလျက်ဒီသောသူတစ်ပါးကိုမြင်သောမိမိကိုယ်ကိုဂတိမရဘဲသာလျှင်မိငွေဤခြံတို့ဤဆက်စုပ်ပြီးငါသည်လည်းဒီခြင်းသဘောရှိသူဒီခြင်းသဘောကိုမလွန်ဆန်နိုင်သူဖြစ်၏ငါသည်ဒီခြင်းသဘောရှိသူ
သေခြင်းတဘောကိုမလွန်ဆန်နိုင်သူဖြစ်လျက်သာလျင်သေသောသူတစ်ပါးကိုမြင်၍မိမိညာအံရနိုးညာအံဆက်စုံညာအံထို့သို့ဖြစ်ခြင်းသည်မတင့်လျော်ရာဟုအကြံဖြစ်၏ယံတို့ဤသို့ဉာဏ်ဆင်းရဲသောသူငါအားအသက်ရှိခြင်းကြောင့်အသက်ရှိခြင်းကိုဆွဲရဖြစ်သောမန္တခြင်းသည်အချင်းကတိန်ပြောင်းငင်း၏ယံတို့မှန်ရခြင်းတို့သည်ဤသုံးမျိုးတို့သည်အရေသုံးမျိုးတို့သည်ဟုမူအရွယ်နုပြုခြင်းကိုဆွဲရဖြစ်သောမှန်ရခြင်း၎င်းယောဂကင်းခြင်းကိုဆွဲရဖြစ်သောမှန်ရခြင်း၎င်းအသက်ရှိခြင်းကိုဆွဲရဖြစ်သောမှန်ရခြင်း၎င်းတို့သည်ယံတို့အရွယ်နုပြုခြင်းကိုဆွဲရဖြစ်သောမှန်ဖြင့်ရသောအကြအမြင်နေပါသည်လူတို့ချင်းသည်လည်းကိုယ်ဖြင့်မကောင်းမှုကိုပြုခြင်း၏နှုတ်ဖြင့်မကောင်းမှုကိုပြုခြင်း၏စိတ်ဖြင့်မကောင်းမှုကိုပြုခြင်း၏သို့ဘုဒ္ဓဟင်းသည်ကိုယ်နှုတ်စိတ်ဖြင့်မကောင်းမှုကိုပြုခြင်းသောကြောင့်ကိုယ်ကံနာပြည့်စုံ၍ဒီဒီမှနောက်၌သံသာခြင်းသောမကောင်းသဖြင့်ရာရောက်ရာပြည့်စုံ၍ကြာရောက်ရာဖြစ်သောငရဲသို့ရောက်ရ၏ယံတို့ယောဂကင်းခြင်းကိုဆွဲ၍ဖြစ်သောနာဖြင့်ရသောအကြမြင်နေပါသည်လူတို့ချင်းသည်လည်းယံတို့အသက်ရှိခြင်းကိုဆွဲ၍ဖြစ်သောနာဖြင့်ရသောအကြမြင်နေပါသည်လူတို့ချင်းသည်လည်းကိုယ်ဖြင့်မကောင်းမှုကိုပြုခြင်း၏နှုတ်ဖြင့်မကောင်းမှုကိုပြုခြင်း၏စိတ်ဖြင့်မကောင်းမှုကိုပြုခြင်း၏သို့ဘုဒ္ဓဟင်းဒီကိုယ်နှုတ်စိတ်ဖြင့်မကောင်းမှုကိုပြုခြင်းသောကြောင့်ဘုက္ခနာပြည့်စုံ၍သူဒီမှနောက်၌သံသာခြင်းသောမကောင်းသဖြင့်လာရောက်ရာပြည့်စုံ၍ကြာရောက်ရာဖြစ်သောငရဲသို့ရောက်ရ၏ယံတို့အရွယ်နုပြုခြင်းကိုဆွဲ၍ဖြစ်သောနာဖြင့်ရသောယံသည်လည်းမိက္ခာချ၍လူထွက်၏ယံတို့ယောဂကင်းခြင်းကိုဆွဲ၍ဖြစ်သောမန်ရသောယံသည်လည်းမိက္ခာချ၍လူထွက်၏ယံတို့အသက်ရှိခြင်းကိုဆွဲ၍ဖြစ်သောမန်ဖြင့်ရသောယံသည်လည်းမိက္ခာချ၍လူထွက်၏ဟုမိန့်တော်မူ၏နာခြင်းသဘောရှိကုန်သောအိုခြင်းသဘောရှိကုန်သောထိုခြင်းဒုခြင်းသဘောရှိကုန်သောဘုဒ္ဓရှင်တို့သည်ထိုတို့နာခြင်းစသည်သဘောရှိကုန်လျက်သာလျှင်လူတစ်ပါးကိုဆက်စုပ်ကုန်၏ဤသို့သဘောရှိကုန်သောတတ္တဝါတို့၌ငါသည်ထိုနာခြင်းစတဲ့သဘောကိုဆက်စုပ်ညာဤသို့ဆက်စုပ်သောအခြင်းညာအပြင်မြေလေးရှိသောငါအားဤဆက်စုပ်ခြင်းသဘောသည်နတ်တင်လျော်ရာဤသို့ရှင်းခြင်းလေးဒီဒီဖြစ်၍ရေသောထုံငါသည်ဥပတိကျင်းရာနိဗ္ဗာန်ကိုတည်၍ယောဂကင်းခြင်း၌၎င်းအရွယ်နုပြုခြင်း၌၎င်းအသက်ရှိခြင်း၌၎င်းအခြင်းမန်ရခြင်းတို့သည်ဒီကုန်၏ငါသည်ဘုလုံးလုံးသောမန်ရခြင်းတို့ကိုလွန်မြောက်ပြီးဖြစ်၏ဝဆင်းရဲမှလွန်မြောက်ရာဖြစ်သောနိဗ္ဗာန်၌မိုးမရှိဟုရှိ၍နိဗ္ဗာန်ကိုဘေးမရှိဟုမြင်သောသူငါအားအာထုံမှုလုံလာသည်ဖြစ်သည်ငါသည်ယခုအခါ၌ကာမဂုဏ်တို့ကိုမမီဝဲတိုက်ပြီးမြတ်သောအကျင့်လည်းရင်အာထာယာရှိသည်ဖြစ်၍မဆုံးနစ်တော့အန္တရီမောမတုတ်30အာတိပုတ္တယတုတ်40ယံတို့အကြည်မှုပြု၍ဖြစ်သောတရားတို့သည်ဒီသုံးမျိုးတို့သည်အဘယ်သုံးမျိုးတို့မြည်မူမိမိကိုယ်အကြည်မှုပြု၍ဖြစ်သောအာတာတိပတိယတရား၎င်းဂတလောကကိုအကြည်မှုပြု၍ဖြစ်သောလောကာတိပတိယတရား၎င်းလောကုတ္တရာတရားကိုအကြည်မှုပြု၍ဖြစ်သောဓမ္မာတိပတိယတရား၎င်းတို့သည်ယံတို့မိမိကိုယ်အကြည်မှုပြု၍ဖြစ်သောအာတာတိပတိယတရားဟုသည်အဘယ်နည်းယံတို့ဤသာသနာတော်၌ယံသည်သောဒုက္ခရေဖြစ်စေจิตတင်ရင်ဒုက္ခရေဖြစ်စေစိတ်ဉာဏ်ရာဒုက္ခရေဖြစ်စေဤသို့ဆင်းရဲ၏ငါသည်သင်္ကန်းဆန်းကြောင့်ဟုသောအကြောင်းကြောင့်တော်၎င်းထို့သူတံပတ္တိဘဝ၏အကြောင်းကြောင့်တော်၎င်းလူကောင်းမှရံပေါင်းတို့ဝင်ရောက်သည်မဟုတ်ရှင်စေအားဖြင့်မတိတန်တည်းနေခြင်းအိုခြင်းတည်ခြင်းဆိုရင်ခြင်းငိုကြွေးခြင်းဆင်းရဲခြင်းနှလုံးမသားခြင်းပြင်းစွာသင်ပန်းခြင်းတို့သည်ငါကိုလွှမ်းမိုးအပ်၏ငါကိုဆင်းရဲခြင်းသည်လွှမ်းမိုးအပ်၏ငါကိုဆင်းရဲခြင်းသည်နှိမ့်ဆက်အပ်၏ဒီအလုံးစုံသောဆင်းရဲအဆူ၏အဆုံးကို
ပြုခြင်းသည်အမှန်ပင်ထင်ရှားဖြစ်ရာ၏ဟုနှလုံးသွင်း၍လူပေါင်းမှယဟန်ပေါင်းတို့ဝင်ရောက်ခဲ့၏ငါဒီကအချင်းတို့သဘောရှိကုန်သောကာမဂုဏ်တို့ကိုသွန်ပယ်၍လူပေါင်းမှယဟန်ပေါင်းတို့ဝင်ရောက်ခဲ့၏ထိုတို့သဘောရှိကုန်သောကာမဂုဏ်တို့ကိုတော်၎င်းထိုအောက်ရှိသောကာမဂုဏ်တို့ကို၎င်းယာမိနိညာအထိုတို့ယာမိနေခြင်းသည်ငါအာမတင်လျော်ဟုဤသို့ယံဆင်ခြင်း၏ထိုယံသည်ဤသို့ဆင်ခြင်းများ၏ငါသည်အပြည့်အစုံအာထုအပ်သည်ရှိသောတွန့်ဆုတ်ခြင်းမရှိသောဝိရိယသည်ဖြစ်လက်တံလက်ဒီဗတံလေးပါဤအစွမ်းဖြင့်ကပ်၍ဒီသည်ဖြစ်၍မပြတ်သောတတိသည်ဖြစ်လက်တံလူပကာယနာမကာယသည်ငြိမ့်သည်ဖြစ်၍လူပန်ခြင်းခြင်းလက်တံအာယုန်၌ကောင်းစွာထားအပ်သည်ဖြစ်၍ဒီကြီးသောစိတ်သည်ဖြစ်လက်တံဟုဆင်ញင်ပြန်၏ဘုရားသည်မိမိကိုယ်သာလျှင်အကြည်မှုပြု၍အကုသိုလ်ကိုပယ်စွန့်၏ကုသိုလ်ကိုဝါများ၏အပြစ်ရှိသောတရားကိုပယ်စွန့်၏အပြစ်မရှိသောတရားကိုဝါများ၏စင်ကြယ်သောမိမိကိုယ်ကိုစောင့်ရှောက်၏ယံတို့ဤသည်ကိုမိမိကိုယ်ကိုအကြည်မှုပြု၍ဖြစ်သောတရားဟုဆို၏ယံတို့တတ္တလောကကိုအကြည်မှုပြု၍ဖြစ်သောလောကာဓိပတိယတရားဟုသည်အဘယ်နည်းယံတို့ဤသာသနာတော်၌ယံသည်သောတုကပ်၍ဖြစ်စေလူပင်ရင်တို့ကပ်၍ဖြစ်စေစိတ်ရင်ရာတို့ကပ်၍ဖြစ်စေဤသို့ဆင်ញင်၏ငါသည်သင်္ကန်းဆန်းကြောင့်ဟုသောအကြောင်းကြောင့်တော်၎င်းသို့သောတံပတ္တိဘဝ၏အကြောင်းကြောင့်တော်၎င်းလူပေါင်းမှယံပေါင်းတို့ဝင်ရောက်သည်မဟုတ်သင်သည်အားဖြင့်ဗတ္တိတန်နေခြင်းအိုခြင်းသိခြင်းဆိုရင်ခြင်းငိုကြည့်ခြင်းဆင်းရဲခြင်းနှလုံးမသားခြင်းဉာဏ်စာပင်ပန်းခြင်းတို့သည်ငါကိုလွှမ်းမိုးအပ်၏ငါကိုဆင်းရဲခြင်းသည်လွှမ်းမိုးအပ်၏ငါကိုဆင်းရဲခြင်းသည်နှိမ့်ဆက်အပ်၏ဤအလုံးစုံသောဆင်းရဲစုရဆုံးမှုပြုခြင်းသည်အမှန်ပင်ထင်ရှားဖြစ်ရာ၏ဟုနှလုံးသွင်း၍လူပေါင်းမှယံပေါင်းတို့ဝင်ရောက်ခဲ့၏ငါဒီကဤသို့ယံပေါင်းတို့ဝင်ရောက်ခဲ့သည်ဖြစ်ပါလျက်ကာမဂုဏ်တို့ကိုဉာဏ်စီခြင်းကာမဝိတ္တကိုမူလဲဉာဏ်စီညာအံမျက်စိဉာဏ်ကြံစီခြင်းဇာဘာဒဝိတ္တကိုမူလဲဉာဏ်စီညာအံရှင်းစေယံဉာဏ်စီခြင်းဝိဟိန္တာဝိတ္တကိုမူလဲဉာဏ်စီညာအံဤတတ္တလောကဤတရားစัจ java လာသည်ကျေဝံများပြတည်တာသည်ကျေဝံများပြသောတတ္တလောကဤတရားစัจ java လာ၌သကိုကြည့်ကုန်သောနတ်မျက်စိအမြင်ရှိကုန်သောသူတစ်ပါးစိတ်ကိုသိကုန်သောသမဏဗြဟ္မဏတို့သည်ရှိကုန်၏သုတမဏဗြဟ္မဏတို့သည်ဝေသောအယမတော်လဲမြင်နိုင်ကုန်၏ဒီကုန်တော်လဲမထင်ကုန်မိမိစိတ်ရှင်လည်းသူတစ်ပါးစိတ်ကိုသိနိုင်ကုန်၏သုတမဏဗြဟ္မဏတို့သည်လည်းငါကိုဤသို့ဒီကုန်ရ၏အရှင်တို့ဤအမျိုးသားကိုပြုကုန်သောဒီအမျိုးသားသည်ဗတ္တတရားဖြင့်လူပေါင်းမှယံပေါင်းတို့ဝင်ရောက်၍ယဟန်ပြုသူဖြစ်ပါလေရဲ့ယုံညံသောအကုသိုလ်တရားတို့နှင့်ရောပြန်၍နေပြီးဟုဤသို့ဒီကုန်ရ၏ဇဂုတိကုန်သောနတ်မျက်စိအမြင်ရှိကုန်သောမိမိစိတ်ရှင်လည်းလူတစ်ပါးစိတ်ကိုသိစွမ်းနိုင်ကုန်သောနတ်တို့သည်ရှိကုန်၏ထိုနတ်တို့သည်ဝေသောအယမတော်လဲမြင်နိုင်ကုန်၏ဒီကုန်တော်လဲမထင်ကုန်မိမိစိတ်ရှင်လည်းလူတစ်ပါးစိတ်ကိုသိနိုင်ကုန်၏ထိုနတ်တို့သည်လည်းငါကိုဤသို့ဒီကုန်ရ၏အရှင်တို့ဤအမျိုးသားကိုပြုကုန်သောဤအမျိုးသားသည်လက်တရားဖြင့်လူပေါင်းမှယံပေါင်းတို့ဝင်ရောက်၍ယံပြုသူဖြစ်ပါလေရဲ့ယုံညံသောအကုသိုလ်တရားတို့နှင့်ရောပြန်လျက်နေသည်ဟုဤသို့ဒီကုန်ရ၏ဘုရားသည်ဤသို့ဆင်ញင်များ၏ငါသည်အပြည့်အစုံအာထုအပ်သည်ရှိသောတွန့်ဆုတ်ခြင်းမရှိသောဝိရိယသည်ဖြစ်လက်တံလက်ဒီဗတံလေးပါ၏အစွမ်းဖြင့်ကပ်၍တည်တည်ဖြစ်၍မပြတ်သောတတိသည်ဖြစ်လက်တံရူပကာယနာမကာယသည်ငြိမ့်သည်ဖြစ်၍ရူပဉ္ခြင်းလက်တံအာယုန်၌ကောင်းစွာထားသည်ဖြစ်၍ဒီယူသောစိတ်သည်ဖြစ်လက်တံဟုဆင်ញင်များ၏ဘုရားသည်လောကကိုသာလျှင်အကြည်အမှုပြု၍အကုသိုလ်ကိုပယ်စွန့်၏ကုသိုလ်ကိုပွားများ၏အပြစ်ရှိသောတရားကိုပယ်စွန့်၏အပြစ်မရှိသောတရားကိုပွားများ၏စင်ကြယ်သောမိမိကိုယ်ကိုစောင့်ရှောက်၏ဉာဏ်တို့ဤသည်ကိုလောကကိုအကြည်မှုပြု၍ဖြစ်သောတရားဟုဆိုအပ်၏
ဉာဏ်တော်လောကုတ္တရာတရားကိုအကြည့်မှုပြီးဖြစ်သောဓမ္မာတိပတိယတရားဟူသည်အဘယ်နည်းဉာဏ်တော်ဤသာသနာတော်၌ယံသည်ဘောတုကယုဖြစ်စေနိဗ္ဗာန်တို့ကယုဖြစ်စေစိတ်ဉာဏ်တို့ကယုဖြစ်စေဤသို့ဆင်းရဲဤငါသည်သင်္ကန်းဆန်းကြောင့်ဟူသောအကြောင်းကြောင့်တော်၎င်းဘုဒ္ဓကံပတ္တိဘဝ၏အကြောင်းကြောင့်တော်၎င်းလူကောင်းမှရံပေါင်းတို့ဝင်ရောက်သည်မဟုတ်သင်္ကေအားဖြင့်မတိတန်နေခြင်းအိုခြင်းတည်ခြင်းသိရင်ခြင်းငိုကြည့်ခြင်းဆင်းရဲခြင်းနှလုံးမသားခြင်းမြစ်သာပင်ပန်းခြင်းတို့သည်ငါကိုလွှမ်းမိုးအပ်၏ငါကိုဆင်းရဲခြင်းသည်လွှမ်းမိုးအပ်၏ငါကိုဆင်းရဲခြင်းသည်နှိမ့်ဆက်အပ်၏ဒီအလုံးစုံသောဆင်းရဲ၏အဆုံးကိုပြုခြင်းသည်အမှန်ပင်ထင်ရှားဖြစ်ရာ၏ဟုနှလုံးသွင်း၍လူပေါင်းမှရန်ပေါင်းတို့ဝင်ရောက်ခဲ့၏တရားတော်သည်မြတ်စွာဘုရားကောင်းစွာဟောတာတော်တရားတော်ပါပေသည်ကိုယ်တိုင်သိမြင်အပ်သောတရားတော်ပါပေသည်အခါမလင်အကျိုးပေးတတ်သောတရားတော်ပါပေသည်လာလဲစုလဲဟုဆောင်းပြတတ်သောတရားတော်ပါပေသည်မိမိကိုယ်ရဲ့စိတ်ထဲ၌ဆောင်းယူထားတတ်သောတရားတော်ပါပေသည်အရိယာပညာရှိတို့သာဝေစီကိုငါမိနိုင်ခံစားနိုင်သောတရားတော်ပါပေသည်ထိုတရားတော်ကိုမိကုံမြင်ကုန်လည်းနေကြကုန်သောငါဤလက်တွင်သုံးသောတို့သည်စီးကြကုန်၏ငါဒီသာဤသို့ကောင်းစွာဟောကြားအပ်သောသာသနာတော်၌ဝင်ရောက်၍ယဟန်ပြုသူဖြစ်ပါလျက်ရှင်းစေရင်းဤမေလျော်၍နေညာဤသို့နေခြင်းသည်ငါအားမတင်လျော်ဟုဆင်ញင်၏ဘုရားသည်ဤသို့ဆင်ញင်ပြန်၏ငါသည်အပြည့်အစုံအထုအပ်သည်ရှိသောတွန့်ဆုတ်ခြင်းမရှိသောဝိရိယသည်ဖြစ်လက်တံနတိပတံလေးပါ၏အစွမ်းဖြင့်ကပ်၍တည်တည်ဖြစ်၍ဒီကြည်သောစိတ်သည်ဖြစ်လက်တံရူပကာယနာမကာယသည်ငြိမ့်သည်ဖြစ်၍မူပန်ခြင်းခြင်းလက်တံအာယုန်၌ကောင်းစွာထားသည်ဖြစ်၍တည်ကြည်သောစိတ်သည်ဖြစ်လက်တံဟုဆင်ញင်ပြန်၏ဘုရားသည်လောကုတ္တရာနေရာကိုသာအကြည့်မှုပြု၍အကုသိုလ်ကိုမဲစွန့်၏ကုသိုလ်ကိုပွားများ၏အပြစ်ရှိသောတရားကိုပယ်စွန့်၏အပြစ်မရှိသောတရားကိုပွားများ၏သင်္ကြန်သောမိမိကိုယ်ကိုစောင့်ရှောက်၏ဉာဏ်တို့ဤသည်ကိုလောကုတ္တရာတရားကိုအကြည့်အမှုပြုသောတရားဟုဆိုရ၏ဉာဏ်တို့အကြည့်မှုပြု၍ဖြစ်သောနေရာတို့သည်ဤသုံးမျိုးတို့သည်ဟုမိန့်တော်မူ၏ရှင်းအောင်ကြာမကောင်းမှုကိုပြုသူဤစိတ်ကြွရအယမည်သည်လောက၌မရှိမှန်သည်လည်းဖြစ်စေမှတ်သည်လည်းဖြစ်စေအကျင့်အမှုကိုမင်းပြု၏ဘုဒ္ဓပြုသောအမှုကိုမိမိကိုယ်တိုင်သိ၏အကျင့်တို့အကျင့်သူသည်ကောင်းမြတ်၍လက်တွေတစ်ဖွဲ့ဖြစ်သောမိမိကိုယ်ကိုမတေးမဲ့မြင်အောင်မိ၏ဘုဒ္ဓသည်မိမိ၌သင်ကြားရှိသောထိုမကောင်းမှုကိုစင်စစ်ဆိုဝဲ၏လောက၌မညီညွတ်သောတရားကိုကျင့်သုံးသောလူမိုက်ကိုနတ်တို့သည်လည်းကောင်းဖယားစားသောဘုရားကောင်းတို့သည်လည်းကောင်းသိမြင်ကုန်၏ထို့ကြောင့်သာလျှင်မိမိကိုယ်ကိုအကြည်အမှုပြုတတ်သောယံသည်လည်းကောင်းဉာဏ်ရှိ၍ကိလေသာကိုလောင်ကျွမ်းစေတတ်သူလောကကိုအကြည်အမှုပြုတတ်သူယံသည်လည်းကောင်းလောကုတ္တရာတရားအားလျော်သောအကျင့်ရှိသူမှန်သောလုံလာရှိသူလောကုတ္တရာတရားကိုအကြည်အမှုပြုတတ်သူယံသည်လည်းကောင်းမဆုံးယုတ်ကိလေသာကိုလောင်ကျွမ်းတတ်သောလုံလာရှိသောအကျင့်ယံသည်ကိလေသာမန်ကိုနှိမ့်ဆက်၍အယုတ်ကိုပြုတတ်သောကိလေသာမန်ကိုနမိုး၍မတိတန်နေခြင်း၏ကုံရာရှိသောအရတ္တဖို့တို့ရောက်၏လောကကိုသိကြ၍ခေါင်းသောပညာရှိသောခတ်သိမ်းကုန်သောတရားတို့၌တတ်ခြင်းဉာဏ်မရှိသောဉာဏ်ပညာနှင့်ပြည့်စုံသောထိုတို့လောဘောရှိသောယန္တာသည်တခါတရံများမဆုံးယုံနိုင်ဗတ္တမတို့၄ခုမြောက်ဇေဝဒုတဝဲပြီး